ထက်သားပြန်ကာပြီးတော့ဒီတိုင်းဒီတိုင်းပဲနေတာအဲ့ရပဲနေတာဟောနေရောညောလာဟုတ်ကဲ့ညောညောပါပဲဘသူနဲ့နေတော့ကာဘနဲ့ဝင်နေလေကာဘနဲ့ရောဟုတ်ကဲ့ဟောတမီးကဘာဖြစ်တာလဲအမီးကဟိုအောက်ပိုင်းမတန်တာပေါ့ကွာဟာလာဟုတ်ကဲ့ငငယ်လေးတွေကပဲမတန်တာသာပြီအသက်ဘယ်လောက်ရပါလဲလက်က16ဖြစ်သွားပြီ16နှစ်ရပါပြီသူ့မရောမအေးအား तू 5နှစ်တမီးပဲဆုံးဟောဆုံးပါဟုတ်ကဲ့နေတော့ဘာမှနေလဲဒီကအခုရိုးစင်ညောင်းမနေတာဟောဒီအထက်သားပြန်ကာပြီးတော့ဒီတိုင်းပဲနေတာအဲ့ရပဲနေတာဟောနေရောညောင်းလာဟုတ်ကဲ့ညောင်းညောင်းပါပဲညကြတော့ဘယ်မှမထွက်ရဲ့ကဲအေးပါအေးပါစကားပြောနိုင်လားတက်တက်ဟာပြောတတ်တယ်ဟာအေးဘာတွေခက်ခဲရှိလဲအခင်ကတော့လိုလိုစီအိမ်ရှိတဲ့အတိုင်းတော့ဘွာအိမ်တနေရာလေးကျွတ်နေတယ်ကအဲ့ဒါလေးပဲခက်ခဲရှိတာပါဟာတော့တိတ်ပြတနာမရှိတော့ဟိုရှာဖို့ဆက်လို့ရပါတယ်ပြောလို့နေဖို့ထိုင်ဖို့ခက်ခဲရှိတာပေါ့နော်ရှိတယ်ဒါတို့အိမ်ငါးနေရလားရတာပေါ့တက်လာဘလားလောက်ရှိလဲဒီဘက်မှာတော့ရှိမနေတယ်ကွဘက်မှာကဒီလားဆိုရင်56တော့ခေါင်းတော့မပြေပြရလဲမပေါ့နော်အဲ့တော့ရှိမှာဟုတ်အော်ဟုတ်ကဲ့ဟိုကကျွန်တော်တက်နိုင်တဲ့လောက်လေးလူခဲ့ပြီးမှာလေနော်ဟုတ်ကဲ့ပါဟုတ်ကဲ့ငါချောတီရွှေဆိုတဲ့ညီမလေးကနေပြီးတော့အလူငွေတသိန်းနဲ့1000လူကားရှိရဲဟုတ်ကဲ့အဲ့ဒါဦးလေးတို့တားဖောက်ကျွန်တော်လူပေးခဲ့မယ်နော်ဟုတ်ကဲ့ဒါတသိန်းနဲ့1000ဟုတ်ကဲ့ဒါမချောတီရွှေကဒီအဖေများနေမှာတဲ့လူပေးပါတဲ့နော်အဖေတွေလူပေးပါဆိုပြီးတော့လူပေးတာနော်ဟုတ်ဟိုဒါအိမ်ငါးနေလို့ရပြီလားရပြီရပြီနော်ရပြီဟုတ်ကဲ့အဲနောက်ထပ်လူချင်းတန်းချင်းနဲ့လူတွေရှိရင်လည်းကျွန်တော်လာလူပေးအောင်မယ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဝမ်းသာတာပေါ့ဝမ်းသာပါရဲ့ကိုဟာလို့ဆိုတော့ဟိုမရှိတဲ့ကြားထဲမှာလာလူပေးရတယ်ဆိုတော့ဝမ်းတရားဝမ်းသာပဲဟာဆိုတော့တော်လေဟိုကြည့်ရလူကြီးလောက်ကပ်ပြီးတော့ဒီလေကျွေးညွှန်နေရတာဆိုတော့လေအဲ့တော့ကိုကြီးကြီးလာလို့ရခါကြတော့ကျွန်းခွန်းတာတာပေါ့ဝင်းတာလားဝင်းတာလားဟာသမီးသားပြီးပါလားသားပြီးဘာနဲ့သားလဲဟာဘာနဲ့ဟောစောင့်နေလေးကြတော့အဆင်ပြေလားနေတိုင်းဟုတ်ကဲ့ပြေပါတယ်ကိုဟောအလုတ်ကဘာလုတ်တာကိုကတော့လောလောဆယ်လုံးမရှိဘူးဘလုတ်ကောင်းစားတယ်အားကြတနေ့ဘလောက်ရတယ်ဘလုတ်ကောင်းလားတင်းကို58ဆောင်လို့ရပါတယ်ကိုဟောအဲ့ဒါနဲ့စားရတာဟုတ်ကဲ့ဟုတ်ကဲ့ဟောဟုတ်ကဲ့ပါနော်အဆင်ပြေပါစေနော်လောဆယ်အိမ်ငားနေလိုက်လीဟုတ်ကဲ့ဒီမှာကျတော့ဒီခလေးကလည်းရွယ်ရောက်နေပြီဒီမှာလမ်းပေးနေရတယ်အဆင်မပြေဘူးအဲတော့တိတ်အဆင်မပြေနိုင်ဘူးနော်ဟုတ်ကဲ့ပါအိမ်လေးငားနေလိုက်ပေါ့နောက်ထပ်လူချင်းတန်းချင်းနဲ့လူရှင်နဲ့ကျွန်တော်လာပြီးလူပေးပါအောင်ဟုတ်ကဲ့ပါအမိနာမည်ဘယ်လိုခေါ်လဲနေအီစင်နေအီစင်နော်စကားတော့ပြောတတ်တယ်သူကကုလို့ရလားရှာမယ်လို့ထင်တာပဲကွာကျွန်တော်တော့ကုရောသူအဆင်ပြေသေးတာပဲဟာလားဟိုပတ်စံဟိုနေတန်းထိုင်တော့ကုလို့ရမယ်ထင်တာပဲအင်းဟုတ်ကဲ့เอกุจินล่ะเอกุจินล่ะกุจินนะเออแล้วกูรอกุจิอ่ะมาวะเนาะตัวไอ้เหล่าอซูยတော့မဟုတ်เนาะอืมแล้วเอาไปดันชอบไหนล่ะดันไม่ชอบอ่ะวีเชร์ดิบายเนี่ยส่วนย่ออศีลปีล่ะวีเชร์เนี่ยมาส่วนย่ออศีลปีล่ะวีเชร์โหลจินล่ะโหลจินล่ะมาลูชินนี่จี้นี่แหละวีเชร์โหลจินเนี่ยลูกยอดล่ะโหลไหลซ้ําอีกเนี่ยลูจินโหลเนาะเออวิเชลโหหลูจีนเนี่ยหลูเลยชินเลยอุล่าหลูไปอยู่มั้ยเนาะครับโอเคดาก็တော့ကျွန်တော်တို့ဗောနောဟိုမတ်တီရီရွှေหลูလာတဲ့หลูလေးကိုလာหลูပေးတာပါဒါကတော့ကျွန်တော်တို့ဒီမယန်းကုန်းမြို့နယ်မယန်းကုန်းမြို့နယ်ဗောနောဒီဘ ഹു လမ်းမာကြီးရဲ့ဘေးမှာရှိတဲ့မိုင်းဘေးအဲတမိုင်းဗောအဲတမိုင်းလေးကတော့အသက်ကို16နှစ်လောက်တော့ရှိသွားပြီညเนาะဟုတ်တယ်ကျမကြီးရာဒီဟိုယောဂဝိညာဉ်ခံစားနေရတာအဲလက်ရှိကတော့ဒီလမ်းဘေးမှာပဲဒီလိုထပ်သားပြောလေးကာပြီးထိုက်တယ်အဲလူချင်းကတော့ဝိချက်လို့ကျင်တာတဲ့နော်ဟုတ်ကဲ့ပါလူရှင်တွေအကုန်လုံးကျေးဇူးတင်ပါတယ်ကျေးဇူးပါဘွားဘွားတွေ့ရဲ့ yes ဒီမူရမြားတို့ကောင်းမှုတွေကမလုံလုံရဲ့ဘွားလုံး